ကိုတီတာလေးတွေ online cutie တွေလုပ်မယ်ဆိုပြီးတော့ laptop ဝယ်လိုက်တယ်ဝယ်ပြီးတော့ရပြီးချင်းစမ်းသပ်နေတယ် window တန်း consider လုပ်ပြီးတော့ဒီဘုတ် window တန်းနဲ့တစ်ခါလဲပါလာခဲ့တဲ့ဒီကိုတီဘုတ်ကိုဘယ်လိုထည့်မလဲဆိုတော့ကြားချင်ပါတယ်အစမ်းပေါ့နောက်ရှိလိုက်မယ်ပြီးရင် next ကိုပါမယ်ဒီ install နေလိုက်မယ်အဲဆိုရင်ဒီမှာရောက်လာပြီပြီးရင်အဲ့မှာ keyboard ကနှစ်ခုရှိတယ် gesture order နဲ့ phonetic ကျွန်တော် phonetic နဲ့ပဲတုံးတာများတယ်ဘာလို့လဲဆိုတော့ gesture order ကတစ်ခါတည်းပြဿနာလေးရှိတယ် okay ဒီလိုရှိရင်ဒီ keyboard နှစ်ခုကြားမှာလောလောဆယ်ဆိုလို့ရှိရင် English နဲ့ Burmese နှစ်ခုပေါ့အဲ့နှစ်ခုကို keyboard နှစ်ခုကို switch လုပ်မယ်လို့ switch လုပ်မယ်ဆိုတော့ဒီမှာ input hotkey ကနေ control shift နဲ့ control shift ကတုံးတာပေါ့အဲ့ကောင်နဲ့အဲဆိုလို့ရှိရင်ဒါရပါပြီ control shift ကိုနှိပ်လိုက်တာနဲ့ဒီမှာကိုပြောင်းသွားမယ်နောက်တစ်ချက်ထပ်နှိပ်လိုက်လို့ရှိရင် English ကိုပြောင်းသွားမယ်နောက်ပြီးစမ်းပြီးတော့ရှိုက်ကြည့်အောင်ဒီphonetic keyboard ကဘယ်လိုမျိုးလဲဆိုတော့တဝီထိုးရိုက်ချင်ရင်တဝီထိုးကိုနောက်မှရိုက်ရတယ်တဝီထိုးကိုရင်ရလို့ရှိရင်ဒီလိုတဝီထိုးနဲ့မှကြမှာဒေါက်တာဆိုက်ကလေးဖြစ်သွားတယ်မောင်းဒီကမင်္ဂလာဆိုတဲ့စလုံးစင်စင်တော့မှတဲ့ shift f ကောင်းတယ်အဲ့ဒါလေးဆိုလို့ရှိရင်နောက်နဲ့ control shift ဒါစင်ပါဖုန်းဆိုင်ကနေလည်းကြည့်ပြန်ချောတော့စင်ဒါလေးဒါပါပဲတော့ဆိုတော့နောက်ဆုံးပေါ့ okay နောက်ထပ်ဒီလိုလေးလည်းဆက်ပြီးတော့